မကောင်ဆိုးဝါးနှိမ်နေမှုရောက်လာတဲ့ Catalyst Point တပါးကိုလည်းမကောင်ဆိုးဝါးအတန်နဲ့အတူအင်းငါထွက်သွားဖို့အမိန့်ပေးတာကိုလည်းကြုံတွေ့ရတယ်။အားလုံးပဲမင်္ဂလာပါခင်ဗျာ။ကျွန်တော်တို့ရဲ့ The Journey's Channel လေးကနေကြိုဆိုလိုက်ပါတယ်။ကျွန်တော်တို့ The Journey's Channel ကနေထူးဆန်းထွေလာတဲ့ PM တရေဆက်လန်လေးတွေကိုတင်ဆက်ပေးမှာဖြစ်လို့ Like and Subscribe ပြုလုပ်ပေးကြဖို့တောင်းဆိုချင်ပါတယ်။ဒီကနေ့ကျွန်တော်တို့ Channel လေးကနေတင်ဆက်ပေးခြင်းတဲ့အကြောင်းအရာလေးကတော့ DMI Divine Horror လို့ခေါ်တဲ့ PM တရေဆက်လန်လေးပဲဖြစ်ပါတယ်။ပြီးခဲ့တဲ့ရာစုနှစ်ရဲ့အကြောကြာဆုံးနဲ့ကြောင်းမတ်ဖွဲ့ရာတရေတစီဇလန်ဟာနယူးယောက်မြို့အမန်ဒဗိုင်း112 Ocean Avenue မှာဖြစ်ပွားခဲ့ပါတယ်။ဒီကြောက်စရာကောင်းလာတဲ့အဖြစ်ပြဟာအယောင်ရာစုစာအုပ်အောင်မြင်တဲ့ရုပ်ရှင်တကအဖြစ်ကိုပြောင်းလဲခဲ့ပြီးနောက်ဆက်တွဲများစွာနဲ့လူအများရဲ့အာရုံကိုဖန်ဆားနိုင်ခဲ့ပါတယ်။ဟုတ်ပါတယ်။ဒီအဖြစ်ပြဟာလူသိရှင်ကြားဖြစ်ခဲ့ပါတယ်။ဒီဆောင်ထဲမှာလွန်ဆိုးရတဲ့အဖြစ်ပြဖြစ်ပွားခဲ့တာတန်တရားဖြစ်ပွဲမရှိပါဘူး။ဒါဟာတကယ်ပဲတရေတစီတွေရဲ့လိုအပ်ကြောင့်ဖြစ်ပေါ်လာခဲ့တာလား။အခုနာမည်ကြီးတဲ့ဒီ 3-dash colonial အင်ဂျီကို1924ခုနှစ်မှာစောက်လုပ်ခဲ့တယ်။မူလပိုင်ရှင်တွေဟာဒီအင်ဂျီမှာနှစ်ပေါင်းများစွာပျော်ရွှင်စွာနေထိုင်ခဲ့ကြပြီးတော့ဒီအင်ဂျီကို၎င်းတို့ရဲ့သမီးဖြစ်သူတန်းလွှဲပြောင်းပေးရခဲ့ကြတယ်။ကလီဘိုအမတ်ရီယာများစွာရှိတဲ့ဒီအင်ဂျီကိုသူမရဲ့မိသားစုနဲ့အတူပြောင်းရွှေ့နေထိုင်ခဲ့ကြတယ်1960မှာတော့ဒီအင်ကြီးကိုဇနီးမောင်နှံတယောက်စီကိုရောင်းချခဲ့တယ်1965ခုနှစ်သူတို့မကွာရှင်းမိအချိန်အထိဒီအင်ကြီးမှာနေထိုင်ခဲ့ကြတယ်1965ခုနှစ်ဇွန်လမှာတော့ဒက်ဖီယိုမိသားစုဟာဒီအင်ကြီးကိုဝယ်ယူခဲ့တယ်ဒါပေမဲ့သူတို့ဟာပျော်ရွှင်တဲ့မိသားစုတော့မဖြစ်ခဲ့ပါဘူးဘာလို့လဲဆိုတော့ဖခင်ဖြစ်သူရော်နယ်ဒက်ဖီယိုဟာဆိုင်ဆိုင်သူဖြစ်တရှိခဲ့ချလို့ပဲဖြစ်ပါတယ်။ဒါဖြစ်သူရော်နယ်ဒက်ဖီယိုဂျူနီယာဟာသူ့ရဲ့အဖေအမေညီကိုနှစ်ယောက်နဲ့ညီမနှစ်ယောက်ကိုပြစ်တက်လိုက်တဲ့အခါမှာတော့အရာအလုံးဟာပြောင်းလဲသွားခဲ့ပါတယ်။ဂျော့ရှ်နဲ့ကက်ဒီလတ်တို့ဟာသူတို့ကလေး၃ယောက်နဲ့အတူဒီအင်ကြီးကိုပြောင်းရွှေ့နေထိုင်ခဲ့ကြတယ်။သူတို့ဟာဒီအင်ကြီးရဲ့ကြောက်စရာကောင်းတဲ့သမိုင်းကြောင်းကိုတရှိခဲ့ကြပြီဖြစ်တယ်။ချက်ချင်းဆိုသလိုပဲထူးဆန်းတဲ့အဖြစ်အပျက်တွေကိုစတင်ကြုံတွေ့လာကြတယ်။တကားတွေပရင်းပေါက်တွေဟာအလိုလိုပွင့်လာတယ်။ထူးဆန်းတဲ့အသံတွေကိုကြားလာရတယ်။ပြီးတော့မကောင်ဆိုးဝါးနှိမ်နေမှုရောက်လာတဲ့ Catalyst Point တစ်ပါးကိုလည်းမကောင်ဆိုးဝါးအသံနဲ့အတူအင်းငါထွက်သွားဖို့အမိန့်ပေးတာကိုလည်းကြုံတွေ့ရတယ်။ဒီဖြစ်ရတွေဟာပြန်ပြန်စွာနဲ့ပဲပို့ပို့ပြီးတော့ဆိုးရွားလာခဲ့တယ်။နေရံတွေထဲကသွေးတွေစီးကြလာတာအသားတွေစိတ်ထွက်လာတာပရင်းပေါက်ကနေရင်ကောင်အဆူလိုက်ပြုံလိုက်ဝင်လာတာတွေပြီးတော့ကြောက်စရာကောင်းတဲ့မျက်နှာတွေမြင်လာရတယ်လို့လက်စ်ကပြောတယ်။နောက်တော့သူတို့ရဲ့ကလေးတယောက်ဟာဂျိုဒီလို့ခေါ်တဲ့မကောင်းဆိုးဝါးဝမ်းနဲ့အတူဆက်သွယ်ပြောဆိုလာတယ်။တညမှာတော့ကက်ဒီလတ်စာသူမရဲ့အိယာဘောကနေတုံချခံရပြီးတော့မကောင်းဆိုးဝါးရဲ့မျက်နှာကိုလည်းမိဖို့ဆောင်ရဲ့ဥဒတိုင်းပေါ်မှာမြင်တွေ့ခဲ့ရတယ်ဒီထိတ်လန့်မှုဖြစ်ပေါ်ပြီး28ရက်ကြာမှာတော့သူတို့ဟာဒီအင်ကြီးကနေထွက်သွားခဲ့တယ်သူတို့ရဲ့ဖြစ်ရဟာလည်းမီဒီယာတွေစီကိုရောက်ရှိသွားပြီးတော့လက်စတိုးစုံတွေဟာစာရေးဆရာဂျန်အန်ဆန်နဲ့ပူးပေါင်းပြီး1989ခုနှစ်မှာအမေဒီဗိုင်းဟော်ရာအထူးစတိုရီဆိုတဲ့စာအုပ်ကိုရေးသားဖြန့်ချိခဲ့ပါတယ်ဒီစာအုပ်ဟာချက်ချင်းဆိုသလိုပဲအယောင်ရဆုံးဖြစ်ခဲ့ပြီးတော့1989ခုနှစ်မှာတော့ရုပ်ရှင်ကားအဖြစ်ရိုက်ကုခဲ့ပြီးအလွန်အောင်မြင်ခဲ့ပါတယ်ကျွန်တော်ဒီကနေ့ပြောပြခဲ့တဲ့အကြောင်းအရာလေးကိုကြိုင်းတင်တဲ့ဆိုရင်တော့ Like and Subscribe ပြုလုပ်ပေးကြဖို့တောင်းဆိုချင်ပါတယ်ခင်ဗျာဗီဒီယိုသစ်တင်နိုင်လဲသိရအောင်လို့ဘေးနားကနိုတီခေါင်းလောင်းလေးကိုလည်းနှိပ်သွားပေးကြပါအောင်ခင်ဗျာကျွန်တော်တို့ channel ကနေတင်ဆက်ပေးနေတဲ့ဇာတ်လမ်းလေးတကိုနားထောင်အားပေးကြတဲ့မိဘညီကိုမောင်နှမများအားလုံးတာယာပျော်ရွှင်တဲ့ဘဝလေးတစ်ခုပိုင်ဆိုင်နိုင်ကြပါစေခင်ဗျာ